Okay အဲ့တော့မင်္ဂလာပါဒီနေ့ဒီဗီဒီယိုကဘာအကြောင်းလဲဆိုတော့ကျွန်တော်အရှိမဒီ YouTube မှာရှိတယ်ဒီ Turtle Trading ဆိုတဲ့စာအုပ်တုပ်ရှိတယ်အဲ့ဒီစာအုပ်ကိုကျွန်တော် book study လုပ်ပေးနေတယ် chapter 1 2အများကြီးပဲ episode 1 2 3 4 5 6 7 8စသည်ဖြင့်series လိုက်ရှိတယ်အဲ့ဒီတည်းကမှာမေးခွန်းလေး19ခုရှိတယ်အဲ့ဒီ19ခုရဲ့အဖြေလေးတွေကိုကျွန်တော်ဒီကနေပြီးတော့နောက်ထပ်ဗီဒီယိုအသစ်လေးနဲ့ကျွန်တော်ပြောပြမှာဖြစ်တယ်အကယ်၍ Turtle Trading book study မကြည့်ရသေးဆိုလို့ရှိရင် YouTube မှာTurtle Trading book study ဆိုတဲ့ episodes เนาะဒီ playlist လိုက်ရှိတယ်အဲ့ဒီမှာသွားပြီးကြည့်လို့ရတယ်ဒီဗီဒီယိုကဘာလဲဆိုလို့ရှိရင်ဒီဗီဒီယိုအဲ့ဒီတဲကအဲ့ video series တဲကစာဖတ်နေရင်းနဲ့အမေခွန်းလေး19ခုကိုကျွန်တော်တက်ဒီဘက်မှာဗီဒီယိုတစ်ခုအနေနဲ့ပြန် create လုပ်ထားเนาะအဲ့တော့ number 1အနေနဲ့ trade long or short but not both okay instrument တစ်ခုတည်းကိုအဝယ်ရောအယောင်းတစ်ခါလုပ်မယ်ဆိုလို့ရှိရင်ကိုတော့ဘာမှမထူကြဘူးလေဟုတ်တယ်မလားအဲ့အတွက်ကြောင့် number 1က true သူပြောရမှာ trade the same number of contracts in all markets market တစ်ခုနဲ့တစ်ခုမတူတဲ့အတွက်ကြောင့် position sizing ကလည်းတစ်ခုနဲ့တစ်ခုမတူတာเนาะအဲ့ဒီအတွက်ကြောင့်number 2ကကျွန်တော်အတွက်ဆိုတော့ကျွန်တော် false if you have $100,000 to risk you should risk 25,000 on every trade ဆိုကြပါစို့ဒေါ်လာ1သိန်းရှိတယ် trade တစ်ခုဝင်မယ်ဒေါ်လာ2သိန်း sorry 2,000ခွဲကို risk လုပ်မယ်ကျွန်တော် trade 4ခုပဲဝင်လို့ရကျွန်တော်တို့အဲ့လိုမျိုးမလုပ်ချင်ဘူးကျွန်တော်တို့ရဲ့ risk are the အနည်း 1% ကနေ 3% အထိပဲရှိတယ်ဒီထက်ပိုပြီးတော့ 3% တက်ပိုပြီးတော့များရင်လုံးဝမကောင်းကျွန်တော်ကတော့ personally ကျွန်တော် 2% ယူတယ်တချို့ account တွေကျွန်တော် 1% ယူတာရှိတယ်အဲ့တော့ 25,000 ဆိုတာဒါ 25% ဖြစ်နေပြီเนาะအဲ့တော့ဒီက false ဖြစ်တယ် when you enter you should know where to exit if a loss occur เนาะတကယ် professional trader တယောက်အနေနဲ့ကျွန်တော်တို့ဈေးကွက်ထဲကိုမဝင်သေးခင်မှာအကယ်၍ငါထင်ထားတာမှားခဲ့ရင်ငါဘလောက်အရှုံးရှိရခဲ့လို့ရှိရင်ထွက်မယ်ဆိုတာ trade မဝင်ခင်ကတည်းကနေပြီးတော့ကြိုသိဖို့လိုတယ်အဲ့ဒီအတွက်ကြောင့်သူပြောတာမှန်တယ် true you can never go broke taking profits เนาะဒီနံပါတ်5လေးကအငင်းပွားစရာလေးရှိတယ်ဒါပေမဲ့ဒီဟာဒီyou can never go broke taking profits it's false ကျိုးသူတွေရှိတယ် trading ပါเนาะtrading မှာအမြတ်လေးနည်းနည်းရတာနဲ့ market တရားထွက်အမြတ်လေးနည်းနည်းရတာနဲ့ market တရားထွက်အမြတ်လေးနည်းနည်းရတာနဲ့ market တရားထွက်ထွက်အဲ့တော့ trade ပေါင်းအခု100လောက်လို့တယ်90အခု90လောက်ကနိုင်တဲ့ဟာတစ်ချက် trade တစ်ခုကိုတစ်ချက်တို့နှစ်ချက်တို့သုံးချက်တို့တစ်ချက်တို့နှစ်ချက်တို့သုံးချက်တို့နိုင်ဒါပေမဲ့ရှုံးတဲ့10ခုကတစ်ခုကိုဒေါ်လာ300လောက်400လောက်ရှုံးနေတယ်ဆိုလို့ရှိရင် over 100 trades မှာ trade ပေါင်းအခု100မှာကိုဒီရှုံးနေတော့အဲ့တော့ကျွန်တော်တို့ဒီ profit ရဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ profit လေးနည်းနည်းရ market ထဲမှာ profit လေးနည်းနည်းရတာနဲ့မထွက်ရအောင်ကျွန်တော်တို့မှန်းထားတဲ့မျှော်မှန်းထားတဲ့ profit target ကိုထိမှကျွန်တော်တို့ market ထဲကထွက်အောင်နော်အဲ့တော့ကြောင့် false the majority of traders are always wrong ဘာဖြစ်လို့လဲ trading ကိုလှုပ်ကိုင်နေတဲ့သူတွေရဲ့90%ကအရှုံးနေနဲ့ရင်ဆိုင်နေကြအဲ့တော့အဲ့ဒီအတွက်ကြောင့် true average profits should be about 3 or 4 times average losses ကျွန်တော်အတွက်ဆိုရင်တော့ it is false average profit ကကိုယ့်ရဲ့ average loss တက်2ဆကနေ3ဆအထိများဖို့လိုတယ်တဲ့တချို့သူတွေရှိတယ်ဒါပေမဲ့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ loss ကတစ်ချက်ဆိုလို့ရှိရင်ကျွန်တော်ရဲ့ profit ကတစ်ချက်ခွဲလောက်ရှိတယ်ဒါကျွန်တော်ရဲ့ risk to reward ratio က1:1.5เนาะဒါလည်း loss to profit ratio ပေါ့ trade တစ်ခုဝင်မယ်ရှုံးခဲ့လို့ရှိရင်ဒေါ်လာ100ရှုံးတယ်ဆိုရင်အကယ်၍မြတ်တဲ့ trade ကြလို့ရှိရင်ကျွန်တော်ဒေါ်လာ150လောက်မြတ်3 or 4 times ရအောင်လုပ်တဲ့သူတွေလည်းမရှိဘူးမဟုတ်ရှိတယ် number 8 a trader should be willing to let profits turn into losses ဘာတွေပဲလဲကိုယ့်ရဲ့အမြတ်တွေကိုတဲ့အရှုံးအဖြစ်ပြောင်းသွားမယ်ဆိုလို့ရှိရင်လည်းမင်းအဲ့ဒါကိုခံနိုင်ရမယ်တဲ့အော်ဘယ်လိုပြောရမလဲကိုကဒီမှာ trade ကိုဒီမှာဝယ်ထားတယ်ဘာကြီးပေါ့အပေါ်မှာ TP ရှိတယ်ကိုယ့်ရဲ့ take profit level ရှိတယ်အောက်မှာကိုယ့်ရဲ့ stop loss level ရှိတယ်ဝယ်ထားတယ်ဒီမှာဝယ်ထားတယ်ဈေးကတက်သွားတယ်ကိုယ့်ရဲ့ TP ကိုမထိခင်ထွက်မလား market ထဲရတယ်အဲ့ prof TP ကိုထိမှာကျွန်တော်တို့ဘယ်လောက်အမြတ်ရမှာ market ထဲထွက်မှာဟုတ်နော်ဘယ်လောက်မြတ်မှာ market ထဲထွက်မယ်ဆိုတော့ကျွန်တော်တို့စဉ်းစားထားပြီးသားထိကန်ဒီလေကြာဖုန်းလို့ကိုယ့်ရဲ့ stop loss ကိုထိသွားမယ်ဆိုရင်ရောဘယ်လိုခံစားရမလဲเนาะအဲ့ကြောင့် psychology အများကြီးပါသွားပြီအဲ့ဒါသူပြောနေတဲ့ဟာတွေက number 8က a trader should be willing to let profits ထားပါတော့ဒေါ်လာ300မြတ်ရမယ်ဟာကို
ဒေါ်လာ290လောက်မြတ်နေပြီးမှနော်ဒေါ်လာ290လောက်မြတ်နေပြီးမှ TPO မထိပဲနဲ့ဖုံးဆိုဒေါ်လာ100ရှုံးသွားတယ်ဆိုလို့ရှိရင်ဒါ trader တယောက်အနေနဲ့နည်းနည်းတော့ခံပြင်းတယ်ဒါပေမဲ့ဒီလိုမျိုးတွေကြုံနိုင်တယ်ဖြစ်တဲ့အတိုင်းလဲအဲ့ဒါကိုလက်ခံနိုင်ရအောင်အဲ့ဒါကိုယ့်ရဲ့emotion တွေကိုကောင်းကောင်း training လုပ်ပြီးထားရမယ်ဒီလိုမျိုးတော့နောက်တစ်ခုပါnumber 9 a very high percentage of trades should be profit နော် trade ပေါင်းအခု100လုပ်တယ်အခု80 90လောက်ကမြတ်နေရမယ်တဲ့မဟုတ်ဘူးကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ win rate ကဘယ်လောက်ပဲရှိလဲ45 to 55% ပဲရှိတယ် trade ပေါင်းအခု100လုပ်ရင်45ခုကနေ55ခုအထိပဲနိုင်55ခုတည်းကျွန်တော်တစ်ခါမရှိသေးဘူးအခုချိန်တချို့လာတွေတော့နော်60% 70% ရှိတဲ့ဟာတွေရှိတယ်ဒါပေမဲ့ overall ကြည့်လို့ရှိရင်45 to 55% ပဲရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ပန်းနိုင်သည် is to make money ဟုတ်တယ်မလားအဲ့တော့number 8က sorry နော် number 8က true number 9က a very high percentage should be profits false အများကြီးတချို့သူတွေဆို trade ပေါင်းအခု100မှာအခု30ပဲနိုင်တယ်အခု80လောက်ရှုံးတယ်ဒါပေမဲ့ at the end of the day သူတို့ဒီ profit ရတော့မယ်ဘာဖြစ်လို့လဲသူတို့မြတ်တဲ့ trade အခု30ရပတ်စံအမြင်ထားပါတော့900ဒေါ်လာ900 600 900 800ရှာပြီးသူတို့ရှုံးတဲ့trade အခု80ရရှုံးလို့ရှိရင်ဒေါ်လာ30 40 50ပဲရှုံးတယ်အဲ့တော့ trade ပေါင်းအခု100ပြီးတဲ့အချိန်မှာသူတို့ဒီမြတ်သေးတယ်ကျွန်တော်တို့ရဲ့ goal ဒီအမြတ်မှတ်တာပါနော်ကျွန်တော်တို့ goal ဒီ profit ရဖို့ဘယ်လောက်မှန်လဲ trade ပေါင်းအခု100မှာဘယ်လောက်မှန်တယ်အဲ့လိုလို့မဟုတ်ဘူးနောက်ပြောပါလဲneeding and wanting money are good motivators to good trading false ဟုတ်တယ်နော်ကျွန်တော်တို့ပတ်စံလိုအပ်နေတဲ့အချိန်ပတ်စံလိုနေတဲ့အချိန်မှာ trading လုပ်တယ်ဆိုတာလုံးဝမကောင်းဘူးလောဘအသုံးပြုပြီးတော့ trade လုပ်တာဖြစ်တတ်တယ်လုံးဝမကောင်းဘူး one's natural inclinations are good guides to decision making and trading နော်လူတယောက်ရဲ့ instinct ပေါ့ငါဘာဖြစ်မယ်ထင်တယ်ဘာဈေးတက်မယ်ထင်တယ်ဈေးကျမယ်ထင်တယ်အဲ့ဒါတွေကတဲ့ trading လုပ်တဲ့အခါမှာကျွန်တော်တို့ decision making เนาะဝယ်ဖို့ရောင်းဖို့ဆုံးဖြတ်တဲ့အချိန်မှာအဲ့ဒါကိုအသုံးပြုတင်တယ် false เนาะကျွန်တော်တို့ဝယ်အယောင်းဒီကျွန်တော်တို့ရဲ့ rules တွေကျွန်တော်တို့ရဲ့ strategies တွေကိုပဲအခြေပြုပြီးတော့ဆုံးဖြတ်ချက်ချတယ် luck is an ingredient in successful trading over the long run ရေရှည်မှာ luck ရဲ့ percentage ကဘယ်လောက်လဲ0เนาะအဲ့တော့ false ဒီလုပ်ငန်းမှာအောင်မြင်နေတဲ့သူတွေထဲမှာကံကောင်းလို့အောင်မြင်နေတဲ့သူတယောက်မှမရှိသေးဘူးเนาะnumber 13နဲ့မေးခွန်းကကျွန်တော်ဟိုဘက်ဗီဒီယိုထဲမှာလည်းကျွန်တော်ပြောထားတယ်ကျွန်တော်နားမလဲဘူး hunches ဆိုတဲ့ဟာနားမလဲလို့เนาะကြော်လိုက် trends are not likely to persist ကျွန်တော်ထင်တော့ true trend တစ်ခုဆိုတာအချိန်မရွေးပြောင်းသွားနိုင်တယ် it is good to average down when buying trading မှာဆိုလို့ရှိရင် false again ကိုက long term ရေရှည်မှာ invest လုပ်ဖို့ဆိုလို့ရှိရင် true ဒါပေမဲ့ဒီဆောက်က trading စာအုပ်ဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်အဖြေကိုကျွန်တော်false လို့ပဲပေးလိုက်တော့ a trader learns more from his losses than his profits အရင်မှန်တာပေါ့ true ကျွန်တော်တို့ loss တစ်ခုရတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ trading journal တစ်ခုလုပ်ထားဖို့လိုတယ်ဒီ trade ကိုဘာကြောင့်ဝင်ခဲ့ရလဲဘယ်လိုအချက်တွေကိုက်ညီမှုရှိလို့ဒီ trade ကိုဝင်ခဲ့ရလဲဘယ်ဈေးမှာဝင်ခဲ့တယ်လဲဘယ်ဈေးမှာထွက်ခဲ့တယ်လဲဘယ်လောက်မြတ်ခဲ့တယ်လဲ percentage ဘယ်လောက်ထိsorry ဘယ်လောက်ထိရှုံးခဲ့တယ်လဲအကယ်၍ရှုံးခဲ့တယ်ဆိုလို့ရှိရင်ရောဘာကြောင့်ရှုံးခဲ့တာလဲစသည်ဖြင့်ကိုယ့်ရဲ့ trade ကိုပြန်ပြီးသုံးသပ်ဖို့တော့ကျွန်တော်တို့ trading journal တစ်ခုဆိုတာလိုအပ်တယ်အဲ့ဒီ trading journal ကိုပြန်ကြည့်ခြင်းအပြင်ကျွန်တော်တို့ရှုံးခဲ့တဲ့ trade တွေမှာကျွန်တော်တို့လုပ်ခဲ့တဲ့အမှားတွေကိုကျွန်တော်တို့လေ့လာသင်ယူရမယ်နောက် trade တွေမှာအဲ့ဒီအမှားတွေမမှားအောင်အဲ့တော့ဒီလို learning လုပ်မယ်လူမျိုးအခုအမှားလေးသိလိုက်လေ့လာသင်ယူလိုက်နောက်မမှားပဲနေလိုက်အမှားလေးသိလိုက်လေ့လာသင်ယူလိုက်နောက်မမှားပဲနေလိုက် trade လုပ်တာကြာလာလို့ရှိရင်ဒီလူဒီတစ်ချိန်ကြာရင်အမြတ်ငွေရလာမှာပဲကျွန်တော်တို့လည်းဒီကနေစခဲ့တာဟိုလို့ပြောမယ်တင်တဲ့တစ်ခုတက်ပြီးတော့ဖုန်းတိုင်းမနေ့ပြန်တစ်ပတ်ခါထွက်ပြီးတော့ပြီးသွားတာလည်းမလုံးဝမဟုတ်ဘူးအချိန်တစ်ခုလိုအပ်တယ်ကိုယ့်ဘက်က input ကိုကောင်းကောင်းပေးနိုင်အောင်အရင်ကြီးမလွယ်ကူပါဘူးเนาะ others opinions of the markets are good to follow တခြားသူတွေရဲ့အကြံဉာဏ်တွေရတဲ့အဲ့အကြံဉာဏ်တွေကိုလိုက်နားထောင်တာကောင်းတယ်တဲ့ false ပေါ့နော်အကုန်လုံးသိပြီးသားပဲဒါတော့ buying dips and selling rallies is a good strategy okay buying dips နော် dips ဆိုတာ dips ဆိုတာဒီလိုနေရာမျိုး selling rally ဆိုတာဒီလိုမျိုးကဒါ rally လို့ခေါ်တယ်နော်အဲ့တော့ဘယ်ဟာ dip လဲဘယ်ဟာ rally လဲသိဖို့လိုတာပေါ့ number 19 it is important to take a profit most of the time it is important to take a profit most of the time
trade လုပ်တဲ့အချိန်တိုင်း profit ကိုအမြဲတမ်းယူနေဖို့လိုအပ်တယ်တဲ့ no ကျွန်တော်တို့ရဲ့ trade တွေမှာကျွန်တော်တို့ခုနကလည်းပြောပြီးသားတချို့လတွေဆိုလို့ရှိရင်ကျွန်တော်ရဲ့ win rate က 30% ပဲရှိတယ်အဲ့တော့အဲ့ဒီလအတွက်ရှုံးတယ်ဒါပေမဲ့ကျွန်တော်တို့ goal ကပါလေရေရှည်မှာအမြတ်ရဖို့ရေရှည်မှာအမြတ်ရဖို့နေတိုင်းမြတ်နေမှာမဟုတ်ဘူးတချို့နေ့တွေရှုံးတဲ့နေ့ရှိတယ်တချို့နေ့တွေမြတ်တဲ့နေ့ရှိတယ်ထုံနည်း၎င်းပဲတချို့လတွေရှုံးတဲ့လရှိတယ်တချို့လတွေမြတ်တဲ့လရှိတယ်ဒါပေမဲ့ကျွန်တော်တို့ risk to reward ratio ကောင်းကောင်းလုပ်ထားနိုင်တယ်ကိုယ့်ရဲ့ strategy က market ထဲမှာ statistical edge လို့ခေါ်တဲ့အားသာချက်လေးတစ်ခုသင်္ချာနဲ့တိုင်းတာနဲ့အားသာချက်လေးတစ်ခုရှိတယ်ဆိုလို့ရှိရင်ရေရှည်မှာကိုယ့်ရဲ့ strategy ကမြတ်မယ်ဆိုတော့လုံးဝသိပြီးသားအဲ့ဒီတော့ကြောင့်စိတ်ပူစရာမလိုကျွန်တော်တို့ trading လုပ်တယ်ဆိုတာကံလို့ luck လို့ခေါ်တဲ့ကံကြောင့်ရတဲ့ငွေကိုလိုချင်တာမဟုတ်ဘူးကျွန်တော်တို့ရဲ့ skill ကျွန်တော်တို့ရဲ့mindset ဒီအရာတွေပေါ်မှာမူတည်ပြီးတော့ရတဲ့ငွေကိုလိုချင်တာဖြစ်တဲ့အတွက်အမြဲတမ်း profit ရနေမှာမဟုတ်ဘူးအမြဲတမ်းလည်း profit ကိုရအောင်ယူနေစရာမလိုတစ်ချိန်ကျရင်သူ့ရဲ့ strategy ကပေးတဲ့ edge ကနေပြီးတော့ profit တွေရလာမှာဖြစ်တယ်အဲ့တော့ဒီဗီဒီယိုလေးကအကျိုးရှိမယ်ဆိုလို့ရှိရင်အခုဒီဗီဒီယိုကြည့်နေတဲ့သူတွေအရှိကဒီ turtle trading episode 1 2အခုဆို60ပြီးသွားပြီเนาะဒီဗီဒီယိုလုပ်နေတဲ့အချိန်မှာအကုန်လုံးကြည့်ခဲ့တယ်အဖြေခဲ့တဲ့သူတွေဒီမှာလာပြီးတော့တိုက်ပါခုတည်းတကယ်အကျိုးရှိခဲ့တယ်တချို့ဟာတွေကျွန်တော်မှားနေတယ်လို့ထင်တယ်ညီတို့ကျွန်တော်အကုန်လုံးမှာတော့မှန်တယ်လို့ထင်လို့ရှိရင်လည်း comment တွေကျွန်တော်တစ်ချက်လောက်ဘာကြောင့်ဒီလိုမျိုးထင်တယ်ဆိုတာလေးတွေကျွန်တော်လာပြီးတော့ပြောပြလို့ရတယ်ကျွန်တော်အချိန်ရတယ်ဆိုလို့ရှိရင် comment ကိုကျွန်တော် reply လုပ်ပေးပါเนาะအဲ့တော့ဒီဗီဒီယိုလေးကအကျိုးရှိမယ်လို့ထင်တယ် YouTube channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်subscribe လုပ်လေးတင်ပေးခဲ့ပါအားလုံးကျေးဇူးတင်ပါတယ်